ကိုယ်ကဘာလဲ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 ဘာ
ပထမလေးမှာပြရတယ်အရာကျော်အေးစိတ်ချောက်ပေးလိုက်ကိုမင်းထောက်ချောက်ထောက်ချောက်ထောက်ချောက်တက်ဖြစ်သွားပါပြီဒုတိယပါတမန်တော်ရှင်နေပေါ်ရေတော့အေးကိုရဆောင်းပါမနောပါဗျာဟုတ်ကဲ့ခေါ်ချိုးတိတ်ကြောက်ခေါ်တယ်တတိထိုင်မောင်းအစီရမှာဘာလဲလက်ကျန်နေလို့ကတော့အလုံးတောင်းပါပါတယ်ဗျာကိုကြီးတဲ့အောင်ကျွန်တော်အမအူယူမလားတယ်မှာ อ่าไม่รู้ป่ะครับชอลุเลยนี่เลยหมดเลยตูวะเลยตะละบาดนี่เนี่ยปุ๊บเลยป่ะเนาะตูวะตูวะส่งมาชี้เนี่ยอึดลาเลยมามีเนี่ยเลตูวะเปียเลยนี่เนเน่จ่านี่เลยป่ะตูวะตามมาเลยตูวะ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 
မတူတူအောင်ဖြစ်သွားပြီဗျရန်းတိုင်းတဲ့ဆိုင်ကိုတိုင်းတဲ့တော့အတီးပြောတာတော့အတီးကိုပြောပါတော့ရှေ့ရတယ်အဲ့တူအောင်ဖြစ်သွားပြီလားတူအောင်ပါမတူတူအောင်ပါဗျာဒီဘက်တော့မတော်လေးကိုများနေတယ်နော်ဟုတ်ကဲ့အတီးလေးကအဲ့လိုဗျာခေါ်တာတိုင်းတဲ့တော့လေးလို့တိုင်းတဲ့တော့တော့ဒီဟုတ်တယ်ကိုကြီးတူအောင်ပါပဲတူအောင်ပါပဲဗျာတူအောင်ပါပဲနော်မင်းကကြာနေရယ်နော်ပွဲကောင်းမှဘာဖြစ်လဲမသိဘူးကလေးလေးမာလာပေးတယ်ပါသွားပြန်နော်တေးလိုက်တေးလိုက်တေးလိုက်တော့ဦးတော်ရတေးလိုက်မင်းဆက်ကြည့်လိုက်တော့ဖျက်ကလေးလေးကိုရင်ပြောဖျက်ရောတိတ်ပဲပြောလိုက်ကလေးလေးကိုရင်ပြောကိုမင်းဟုတ်ပဲသွားအောင်မလိုက်နေကြနေဝေးဝေးဝေးနေမာလာဒီကြောင်ဝေးရတော့ကိုပြည့်ပြည့်တူလာမာလေမာလေကွာနောက်တော့ပါတယ်ဘာအောင်လာဖိုင်နယ်ဟုတ်ကဲ့မလုပ်ပါနဲ့ပြန်နော်ဒီကြိုးရင်းစောရကလေးပါပါလေဗျာအာပွဲကောင်းမှာလိုင်းရကြနေပြီဗျာအလုံးတောင်းပါပါနဲ့နော်လိုင်းကြနေပြီပြန်ပြန်လှုပ်လိုက်ရပြန်ပြန်ပိတ်လို့မရပါဘူးဗျာနော်ကြီးကြတယ်ဗျာလိုင်းကြတော့ဖုန်းတော့ကိုတော့ဒီပြန်ပြန်လှုပ်လိုက်လို့ဒီတိုင်းထွက်လိုက်ဒီတိုင်းထွက်လိုက်ကြတယ်မမချနဲ့လိုင်းကိုမချနဲ့ဒီပြန်ကိုဒီပြန်နဲ့ဝင်လိုက်ဟိုပါပိတ်တယ်ဟိုပါလိုင်းကိုမချနဲ့ဒီပြန်ရေးချောက်ဘက်ကလိုင်းကြီးနဲ့ကြနေတယ်နော်ကြလာပြီဒီ over ပဲဒီ over နော်အဲ့ဒါကိုပြန်ပြန်ကြလိုက်နော်ဟောပါရှိပါတယ်နော်ကျွန်တော်တို့လည်းလွတ်ပြေးကြနော်ကဲအထူးရပါတယ်ရကြောလေးမပါရတယ်ရကြောရသေးတယ်ကြနော်ပြန်ဆက်အဟာဘာလို့ရတယ်လို့ဟေ့ခွဲဘူးကပါဘူးဘူးပြောရမလို့ပြည်မင်းတို့ကဘူးဘူးတော့မှဆုံးနေရဘူးမေတိုင်းနေပါဘူးမေဆုံးပြီဟုတ်တယ်ဒီကောင်ကလေးရှိတာချက်ဘူးဘူးပါဘူးတိပါလေးပြတော့မှလိုင်းကြပါလို့ပါနော်အားလုံးတောင်းပါပါလေဗျအဲရာဂျိုတရီဘူးပါတရီဘူးပါဆက်ပြီးချိန်ပါပြန်နော်ဘယ်လိုလုပ်ရလဲလို့တော့တင်နေရှာတဲ့အောင်ရပွဲကောင်းလေအများကြီးရှိပါရောကျွန်တော်တုံးတဲ့3 4ပါခုစပေးပါလေနော်မာလာပဲပြီပထမ။တောင်ကြီးဝင်ရပါကြီးလေ။ကြီးဝင်ရပါကြီးလေ။အေးတော့လည်းစောင့်ကြလေ။မစောင့်နဲ့မစောင့်နဲ့အဲ့ဒီမင်းနဲ့မစောင့်နဲ့အဲ့ဒီမင်းနဲ့ကို3ပါ။ကို3ပါဗျ။ဟုတ်ကဲ့ပါ။လိုက်ကြပါလို့အားလုံးတောင်းပါမယ်နော်။ပတ်တံဘောဟဲ့မိသားကြီးတော့မပေါ်နဲ့မပေါ်နဲ့3 4ပါ3 4ပါဗျာအဲ့ဒါလည်းမပေါ်ရဘူးလို့ပြောတော့ခိုင်းရုံးရနော်ဒီဘက်ကဘုံစားပေးပါတယ်ဟဲ့ဂျိုးချလာပေးရင်မာပြီဟာရချင်းလို့တော့မမြင်တော့ဘူးလားဟဲ့ပတ်တံပေါ်တယ်ဘောတလုံးပေါ်တယ်4 3ပါ4 3ပါမ4 3ပါဗျာ4 3ပါပတ်တံစားပေးပါဟဲ့စားပေးပါလေမာတာပြေရကြောဆက်ဆက်ရပါပြီဗျာပိုက်ပေါ်ပါယူနော်ဟဲ့ရကြောဝေးချိလိုက်ဟိုဟာကိုကြီးကိုကြီးချိလိုက်ပါလားပြန်ပြန်တော့ပတန်တော့ငါမတိနေတော့တိတ်ခါနေချတယ်တိတ်ခါနေချတယ်ဒီနေရာကိုနိုင်သွားရင်နတ်သားတွေပါစိန်ခေါ်ပါရကြောဟာဒိနေနေပြန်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 3 5ပါ
ဒီမှာပြီးမိသားစုမှာ3 fight ပါဗျဟုတ်တော့ကျိုးရောက်ပို့တော့3 fight ပါဗျလိုက်ရအောင်လို့ပါနော်အပြင်ပါဗျအပြင်ကဝင်လာချင်းပြောချင်းတို့ပြင်ပါလေဒီမှာဆက်ပါပြပါဦးပြောပြန်ဘက်ကရောပါလာရောလေလာရောလေလာအောင်လုပ်ရတော့ပြန်ဘက်ကတော့ရောပါလာရောလေလာရောလေလာအောင်လုပ်ရတော့ပြန်ဘက်ကတော့ရောပါလာရောလေလာရောလေလာအောင်လုပ်ရတော့ပြန်ဘက်ကတော့ရောပါလာရောလေလာရောလေလာအောင်လုပ်ရတော့ပြန်ဘက်ကတော့ရောပါလာရောလေလာရောလေလာ
ဘိုက်3ပါ4ပြီ5ပြီလောက်ကြောက်ပုံကနေတော့ဘကျူးတော့မှာပဲညီလေးကိုလေးနေနေလောက်ဝိုင်းရတယ်ဘယ်ကံဝေးအားပေးပါနော်ပါလေးလေးပါတော့ရနော်ပါတာ baby ဆန်းပြီးရတယ်ပါရပါပြီနော်။ရကျော်။ကောင်းပါလေ။ 3-5 ပါ။ကောင်းပါလေ။ 3-5 ပါ။ကောင်းပါလေ။ 3-5 ပါ။ 3-5 တယ်ပြနော်။အဲခွေးမူရဲ့စာပေခွေးမူရဲ့အခန်းကဏ္ဍတော့စာပေထိုးပါ။ဟုတ်ကဲ့သူကထိုင်းရချုပ်ကြီးစာပေထိုးပြီးထွက်ပါနော်။ဘာမဝင်ဘူးစာပေထိုးပြီးထွက်။ဟာ။ဝင်လာဦးလားခွေး။ဝင်လာဦးလားစာပေပါနော်။ဓမ္မရာပြီ။ရကြောဒါဗျာမိသွားပြီဗျာအမှန်ပဲကြီးတယ်နော်အော်ရက်ဆက်ပြီတန်ပေါ့ကလေးလေးပဲကလေးလေးတိုင်းပေါ့ကလေးလေးကဘာရောက်ဥဲတာရောက်ဆက်ပါလေဟာအဆင်သီးပါပဏမူဟာပြခွေးမှုပါလေဟာတတိပါဗျာကိုပတန်တတိပါဗျာပြပြရှင်ရှင်စော့ပြပြရှင်စော့ဒီဘက်နဲ့တယောက်ဆယ်သိန်းမင်းမတေးရတော့လားရဲတော့လည်းတယောက်တောင်းတောင်းမရဘူးရဲရတယ်အစီအထိုင်ပါအဲ့ဒီမြင့်မတက်လေဘယ်နော်လိုက်ရေးတော့ဟုတ်တယ်ဗျဒီဘက်ကတကြွားချင်းတော်တော်ဆယ်ဆက်ပြီးဒီဘက်ထိုင်ပါတတိယချင်းထိုင်ဒီကိုယ်စီပါ3ပါဗျအဲကလေးလေးရတယ်မာသာပြီးတော့အော်ပါတယ်ကတော့ချင်းချင်း3စစ်ပါ3စစ်ပါ3စစ်ပါဗျာနော်အခုမောနေတာစားလို့တော့တွေ့ရတာโอเคมาราไปป่าไว้เปียเอาแล้วไปไล่จ๋าบาเลยไปจะได้แซงนี่เดี๋ยวจอโฟสิบาโฟสิบไปเนาะคุยพูดซะไปบาคุยพูดก็ซะไปทั่วเลยเนาะเนาะซะไปทั่วๆไปเปียอ๋อเนี่ยคุยพูดก็ม้อเลยดูล่ะซะไปดีเลยเย็นม้อเลยดูล่ะซะไปซินมาซิโฟบาเอามาเปียจีราจีราไล่ซะไปซิโฟบาเปียไปๆๆเฮาจะมาอ้าไปบาเปียเนาะเดี๋ยวจอအမေတို့ရဆက်ပါဘာပြန်နော်အားလုံးပဲငါကတော့ပွားသွားပြီတော့မှတော့ညီလေးအစ်မပြေဘူးပြဘာကြောင့်လဲဆိုတော့ခေါင်းလစ်ဖြစ်နေဒီဘက်ကခေါင်းလစ်ဆိုတော့ရေရှည်ကြတော့ခေါင်းလစ်သမားနေနေမာတာပဲကြီးတရားကြောခေါင်းလစ်ရနော်ချိနေတယ်တရားကြောလုံးလုံးချိခွင်လစ်ကြတော့နည်းနည်းတိုက်နေရအောင်ရောက်ဖို့အလုံးနဲ့ရောက်ဖို့မလွယ်ဘူးလေနောက်ပြီးတော့ပုတ်တဲ့ခါမှလည်းစောင့်နေတယ ပါလေပြန်ပြန်ကောင်းပါရဲ့နော်74ပါတော့ပါလိုက်ဖြစ်နေတယ်74ပါပါလို့စပစ်ပါပါလေညဘိုးလေဟိုးဟိုးလွယ်လေဟာလို့လိုက်ပါလေဘိုးလေပြန်လာပါပါအမေကြီးရောက်ပါလေနော်အမမလည်းမင်းဝင်အောင်လုပ်ရမှာလေ74ပါဘာကြီးပြန်မလာသေးဘူးဗျအမေပြေးလိုက်ပါဘာကြီးသူကလေးငယ်သေးတယ်ရှော့လို့ရှော့လိုက်ရောဟောငါတို့ကဖင်ရဲ့ပြေးတယ်လူဟုတ်တယ်ဆိုတော့သူကလူဆဲဖိုက်တယ်ဆိုတော့လူဆက်ထုံးဆက်ဆော့ဘာမဖြစ်ဘူးဗျာမင်းကလည်းမိုက်ရတယ်ဟုတ်ပြန်ဆက်ပြတေးသွားတယ်ဗျာနော်ဟုတ်ဆက်ပြပါခွေးကူဆက်ပြပါအဲ့တော့သုံးခွာသားလေးတွေကမချင်လားတော့လိုက်ကြရတော့ဗျာနော်ဘာကြီးကလေးငယ်နေသေးတယ်ဗျသူပြန်လာဖို့အဆင်မပြေသေးတော့တဲလေးပေးပါလားမကြီးကောင်းရင်တော့ဆင်းလာမယ်လို့တော့ပြောတယ်ယူဆက်မလာပြီတဲ့ဟောပြီးကဘာကြီးကိုပြောလိုက်ကောင်းတယ်တကယ်ကောင်းတယ်ပြောတယ်ဆက်ဆော့ပြီအေးဒီနေ့ကိုအဲဒီနေ့ကိုတကယ်ကြီးလားဟမ်အော်ကျွန်တော်ပြောပြီပါကြီးနဲ့ဟိုကံပြူနဲ့ကို130ဆော့ပြီမယ်လို့ဘုကောင်လို့လို့မဟုတ်ဘူးဟမ်ဘုကောင်ဆင်းလာမှာဘာ130ပြောပြီလေ130ဆော့ပြီမယ်လို့ကျွန်တော်ပြောတာဘုကောင်လို့လို့ဟိုဘောစီထဲကဒီဘောစီထဲကတယောက်တည်းထဲမှာ130ကိုဟုတ်တယ်ဟဲ့အဲ့ဒါဟိုသာပြရဦးပဲလားဟုတ်ပြီတပွဲဒူတို့ယူတို့တပွဲပြောပြီပြတယ်ပြောပြီအဲ့ဘွဲက130နဲ့ပွဲဆော့ပြီအဲ့လိုဖြစ်နေတယ်
ကျောင်းသားငတဲ့ရမစောက်လားဟမ်ကျောင်းသားငတဲ့နဲ့ဟောတော့အစောပြီမဲလို့ကျောင်းသားငတဲ့လေရိုးရိုးတို့နဲ့ရိုးရိုးတို့ကစောက်ပြီဟမ်ပတန်းမစောက်ဘူးဆပ်ပြီးဝင်လေကျွန်တော်စောက်ပြီပြီလို့ပြောပြီရိုးရိုးတို့ကရိုးရိုးတို့အတူတူပါတယ်ကိုလိုင်းနေရတော့လာတယ်နော်လူသားမပြောနဲ့ဟုတ်ပြ39မိနစ်နာမည်နေပါခေါ်လာရစောက်ပြီမဲနော်ပြီးသားပါလေပြောင်းဆက်ရပါလာပြီအကျိုးဟာလိုင်းရကြနေဟောမိမိပါပြီဒါပြီကျော်ကြိုက်ရကြိုးပဲလေကောင်းပါလေဟုတ်ပြီပါအဲ့လိုလဲပြောလိုက်ပြောလိုက်ပြောလိုက်မိမိကြီးကြီးကြီးရပြတယ်ကဘာလုံးလူသားဖြစ်ပြီးတော့ဆော့ပြီနော်ကျောင်းသားကြားလားကျောင်းသားဟိုက်အမေမိဘပါမိဘပါဆရာကျော်ကျွန်တော်ကမာရာရဲ့ဘုရားတော်ကိုတောင်းပါတယ်။ကျောင်းရဲ့လာလာအေးဖိုးပါဖိုးပြတာယူရနော်။ဟုတ်ပါရဲ့ဗျာကျွန်တော်လည်းအားလုံးတောင်းပါတယ်နော်။နိုင်ရပါပြီလည်းမသိဘူး။ဒီကောင်ကလိုင်းမကြဘူးလို့ကျွန်တော်လွတ်တာအများကြီး။ဒီကောင်ကလိုင်းကိုဘာလို့ကြနေလဲမသိဘူး။ဆိုတော့ချိန်မလုပ်ဘူး။ပြင်းတင်လိုက်ပြင်းတင်ပြောင်းနေတယ်။ဘုရားခဏလည်းငါလည်းလုပ်ပြီ။ဘုရားဘောင်းဝင်းစေရင်ဘုရားဒီကိုကြည့်တာပြပါအားလုံး။ဒါမှလည်းစမ်းတော့နေပါတော့အေးဖိုးပါအေးဖိုးပါဗျလိုင်းကြနေရပါနော်ဟုတ်ပါတယ်ဗျကြည့်ရတယ်ဖြစ်နေပါဗျာကျော်အားလုံးတောင်းပါပါတယ်ဗျနော်လိုင်းကြနေပါအေးထိပ်ပါဒီတော့မကြောက်ဘူးအေးပါဗျာဒီကဲပါဝေပြန်တော့ပြီးပြန်ကြည့်ပါနော်တောင်းပါပါတယ်လိုင်းကထိနေပါနော်ဒီကွဲမှာကျွန်တော်တွေ့နေကြနေပြီနော်ဒါမှမလိုင်းမထွက်ဘူးဒါမှလည်းကျွန်တော်ကတော့ချင်းမကစားတဲ့ကြောင့်လို့ကျွန်တော်ဒီတော့ကျွန်တော်မရပါဘူးနော်ဟုတ်ပုံကရတော့ဒီကအနန္တလေးတွေဘယ်တင်လဲဘာလို့မှာလဲအဲဖိုင်နယ်ကတက်လို့ပဲအေးပါဗျာအဲ့ဒါအေးဖိုးပါဗျာကိုပြန်ထွက်ပြီးပြန်ကြည့်ပြီးတော့နော်လိုင်းရလည်းကြာနေလို့လေးလေးရတယ်မာတာပြီဘာကွာဘာကွာဘာကျော်ပါဗျာဖိုးအေးပါဖိုးအေးပါဖိုးအေးပါဗျာလေးနောင်ဝင်လိုက်ဖိုးအေးပါဗျာနော်အမေကြည့်လို့ပါနော်ဆဲပါနဲ့မိတာရက်ခံပါဘယ်လိုသွားရနော်ကျွန်တော်လိုင်းရနေကြာနေလို့ပါလာပြီလေခင်လေးပြာကျော်ပဲပဒံမိပါပြီဗျပဒံအသားရလေးဆယ်သွားနော်ပြာကျော်ဆယ်မှာ9 4 9 4ပါဗျတက်ပြီတူတက်တော့ဒီမှာချန်သွားလိမ့်ကြနော်ဟုတ်တယ်ဆယ်မိလာရတယ်လေဆံပြီးပြည့်ချက်ပါလာပြီကလေးပြာကျော်ဟောရေရေနေနေပြီပါဗျာကောင်းပါတော့ဗောဗျာပြန်ရစိတ်နေရပေါင်းရလက်ဖိုးပါလက်ဖိုးပြသွားပြီနော်ကောင်းတော့ပါတယ်ဗျာဝင်းဝင်းမရှိဘူးဗျာအခုနေပြီဘယ်နဲ့ဆက်ချင်းနေတကယ်ကောင်းတယ်ဗျာနော်ဟာ1 4 1 4 11 4ပြသွားပြီနော်မှန်ပါဘူးဗျာ10 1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 แชมเปี้ยนลีกโซนคอมเมดี้ก็ได้ตรงกว่าพ่อใช่ป่ะเนาะ4วันมาเออโปรเจคเลยก็ได้ชื่อชื่อก็ได้โดจิโนล่ะนะมาเลยเนาะนะมาเลยเนาะ4 11ป่ะจีมานี่เลยเนาะบายไทคุณเลยเนาะโอ้โหจนไหนมา4วันเออ4ติดเลยจ้ะเนาะโอเคเยอะมากเลยเนาะโอเคနေပေတို့အပေါ်နဲ့ပုတ်တော့ရှေ့ဆယ်ရေးကြိုးဟောကြိုးဟောအဲ့တော့ကျွန်တော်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 တော့5 1 5 11ဖြစ်သွားပြီဗျာမာမဲစတမဲပါဗျာကဲဝေမှုတော့တလုံးဝေပုံချင်းမရဘူးဗျာနော်ရှင်းမဲရှင်းမဲပါဗျာအဲ့ဒါကတော့ဗျာလိုက်လွင်တော့လိုက်လွင်တော့လိုက်ခဲ့တဲ့ခါကျတော့လိုက်ပါလိုက်ပါကြည့်တော့ပါပြီးတော့ဆက်ရှင်နေဗျာစိတ်နောက်ချက်ဖြစ်သွားပြီနော်အားလုံးတောင်းပါတော့လိုက်ကြနေဗျာကျွန်တော်ဒီကွင်းမှာတက်တော့လိုက်မကြဘူးဗျာနော်ဒီနေ့မှာပါဖြစ်နေတယ်မင်း။အဲအမေတို့လည်းတက်လာပြီနော်။စစ်ဝမ်း။ကျွန်တော်လည်းပြန်လာနေတော့စစ်ဝမ်းမှာစစ်ဝမ်းမှာဗျ။ဟုတ်ပါတယ်ကွာ။မျိုးကလေးတွေပြောလို့ရတယ်နော်။အဲ့တော့သူတို့တရားရဲ့ပွဲမင်းကအကုန်လုံးအနိုင်ယူထားတာတွေ့ရပါလေ။ဟုတ်ပါတယ်ကွာ။ချားချင်းလေးပြနော်။11စစ်ပါ။စစ်ပါ။ဟုတ်။ကျွန်တော်အဝင်နေပါလေလို့ဟုတ်ကဲ့ပါ။အဲ့လိုတင်လာတဲ့ပွဲပေါ့လိုက်ကြည့်လိုက်ပါဦးဘာလို့လဲမြန်မာပြည်ကဘယ်လိုလဲဒီမှာလေဒီမှာကျင်းပါမယ်နော်ဟုတ်ကဲ့ဟာမင်းတို့ပြန်ကြတယ်ယူလား
ဘူးလို့ပြန်မာတော့ကွာငါလုံးမှာပြိတ္တတွေလည်းဒုက္ခပေးတယ်မင်းတို့အတန်တော့စတတ်မှာပါဆိုတယ်လို့ကျွန်တော်ကိုရေးပါရေးအသေးစားပြန်လာတော့မင်းတို့ကနောက်ပါလို့ဘယ်လောက်ပါပါနေလဲ14သိန်းတော့ပါပါစားပေးကတော့တိတ်မတော်တော့ဘူးဒါပေမဲ့ပြောတော့မရပါဘူးနော်တော့ပါရေးအဲမာရာပြေပါသွားပြီဗျာနော်ဟာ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 အဲ့ဒါပဲနော်။ဘာကြီးလဲ။ဘယ်လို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 လဲ။ဘယ်
လည်းအဲ့ပါဆက်လို့မရဘူးလေအဲ့ဒီပဲအဲ့ဒီဒါလေးတော့ဒီကောင်ကဒီကောင်ကတော့ကစားရပါဘူးလေလေးမောင်ရေရကြောဒီသားကြီးကတကြိုးပြီးပါပြီလေလေးပြန်မိတယ်မာရာ baby ဒီရကြောအဲ့အလဲပါပါဗျာအလဲပါအဲ့အလဲပါတော့မာရာဗျာကျွန်တော်တင်လာလေးရောက်ပြီချော်သွားတာနိုင် 11 ဖြစ်သွားတယ်ဗျာနော်နိုင် 11 မှာအဲ့ဒါကဘာလို့ပြောရလဲ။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 တော်တယ်ဗျာ9 11 9ပါလေဗျာရင်းမထွင်တော့ဘယ်လောက်ကြည့်ရကိုကျွန်တော်လည်းမသိပါဘူးတာလေးမသိဘူးပါကျောင်းကျောင်းလက်11ဖြစ်သွားတယ်ဗျာနော်လက်11ပါတော့ပါလေဗျာဒီအကျော်ဒီရိုးတို့တွေရလဲတော်ပါတော့မကောင်းများကြီးကိုပြန်ပြီးတော့ပြန်ပြီးတော့မကလိုက်လာတွေ့ရမယ်တွေ့ရပါလိမ့်မယ်နော်ကိုယ်ကိုပြေးတော့မင်းပြေးတော့ကိုယ်တို့ပြေးပြီပြေးရတယ်ခေါ်ပါရဗျာသူကလည်းခွဲယူနေခွဲသွားတယ်ခင်ဗျာမင်းကခွဲလည်းပါအချိန်နေလိုက်ဆဲနေတယ်လိုက်ဆဲနေတယ်
11 เอาบ่เลยคุยหน่อยเอาบ่เลยมาเนาะตะโจ11เล่บ่ป่ะเนี่ยเอาจริงๆใส่ไว้นะเอาไปเฉยมาแล้วมันแล่บ่ครับโอเคครับบ่เลยเนาะตรงเนี้ยโอ้ยบ่เป็นดีบ่เลยตะแค่หน่อยห้องเด้อบ่ถ้าเป็นนี่ก็จริงๆมาเลยครับคลีๆมาดาเบบี้ ไม่เอลุจ่ายเนาะตะไมยอมเนาะเฮ้ยเอาไปเลยจ้ะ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 เอาไป
ကောင်းနေဗျာပါတယ်ဗျာလေးလေးမြန်မာဘယ်တော့ပဲဟုတ်ဆိုတဲ့နေတော့ရရှိမလားရရကလေးလေးရပဲဟုတ်ဆိုတဲ့နေတော့ရရှိတော့စောင့်ကြည့်ရမယ်ဗျာအေးအာလေးလေးမာတာပြီးပြီဗျာကျော်အမိပါဘူးမိပြီဗျာဒီလိုစဲစဲနေတယ်နော်မာတာပြီးပြီရပြီကျန်ပြီဗတဲ့ရသေးတယ်ဝင်မရဘူးလေနော်ကောင်းပါလေရပါတယ်ပါနေနဲ့ရပြီရပြီအားကောင်းနေဗျာဟုတ်ပါတယ်နော်ဝမ်းပြစ်ပါတယ်ဗျာနော်တန်တကျော်ဒီကနံပါတ်10ထောင်းကတော့ရခင်ခဲ့ရနော်သမေသာလက်မှတ်ရရှိသွားပြီနော်အတန်တော့တော့တန်တကျော်ကောင်းပါတယ်ဗျာတည်သွားရရရှိပါဘူးအော်မင်းတို့ကောင်းတယ်မင်းတို့အလောက်ပဲရမှာမင်းတို့အလောက်ပဲရမှာဟုတ်လဲမင်းပါဗျာတော့ပါရပါဟုတ်လဲမင်းပါဟုတ်တယ်ဒီကခဏရေတောက်နေတယ်နော်ဟုတ်တယ်ဟုတ်တယ်တိုင်ပြတိုင်ပြမောင်းလဲဘယ်လိုလဲဟုတ်လားကိုကိုကဘယ်လာတင်နေရတော့ဘယ်လာတင်နေရ၉ရက်နေပါမနော်ဟုတ်ပါဘူးရောက်ကြပါအရင်ကဟုတ်ခင်ဗျာဟုတ်တယ်ကနော်ဆက်ကြည့်တယောက်စားမိပါပါကြာကြာမိပါကြီးကြာကြာတွေ့ဟုတ်ပါဗျာတွေ့ကိုပြန်လာရနော်ကျေးဇူးမလားဘာဖြစ်သွားမလဲစောင့်ကြည့်ရမယ်ဗျာလာမလဲဘာတွေဖြစ်လာမလဲဆိုတာကတော့ဟုတ်ပါပါဟုတ်လားဟုတ်ပါပါဟုတ်ပါပါကျွန်တော်ကောင်းလို့ပါတယ်ဆိုရည်နော်တဝါဒီယာဟုတ်တယ်ဗျာတချို့ကစေချင်းတွေတော်တော်တက်နေတယ်လိုင်းဖြစ်သွားလို့ပါနော်အစောပိုင်းအခုကတော့လိုင်းဖြစ်တော့မဖြစ်တော့ဘူးကြည်ရအစီအမံမလို့ပြောလဲနေပါတယ်အားလုံးတောင်းပန်ပါတယ်ဗျာဟုတ်တယ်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 ဆက်ခွတ်ဗျာဒီဟုတ်တွဲပါဗျာဝိဒါ39ကိုကွင်းပါပါနော်ညနေရောအရှင်ပါဘယ်တော့ဟုတ်ပါတယ်ခွေးကသဘေးဘေးကနေဝတူပေးတာပါဗျာနော်အစ်စိတ်ကလေးဟုတ်ပါဘူးဟဲ့ပြီးလေပြီးလေဗျာဟာဟုတ်ပါလေကတော့ဒီကကြောတွေ့ဟုတ်ပါဒီချာရပါလေဗျာနော်ပါပြီဟုတ်ပါတယ်ဟုတ်ပါတယ်ပါပြီဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဟုတ်တူပါဟုတ်တူပါဗျာဟုတ်တူပါဟုတ်တူပါတရီကိုကစားရဲဆိုတော့နော်ကျရဲကိုမေကွယ်ပြီးဟဲ့မာရာပေးပြန်လေအရာကျော်ဟေးဘယ်လိုလဲဘယ်လိုလဲတွဲဟုတ်ပါတွဲဟုတ်ပါဗျာလေလေမိုးပြန်တော့ဘယ်လိုလဲဘယ်လိုလဲအမေရလို့ပြောတာဆက်တော့ဆက်တော့ဟိုလေကြိုးပြီးခက်တိုင်းပန်းတိုင်းတယ်ဗျာတော့တူစားပြီးကြည့်မယ်ဗျာနော်ကျဲဟုတ်ပါဘူးညရဲဆို39မြတ်တုံဝဲပါဗျာဟုတ်ဟုတ်ပါခွေးဘူးဟုတ်ပါဗျာခင်ဗျာလက်အော်ကျူးစင်းတော့ပါပြီဗျာနော်ဒီပွဲကတကယ်ကိုရင်ခုန်စရာကောင်းတဲ့ပွဲဖြစ်လာပါပြီဗျာနော်အကောလုံးတရေကကြည့်ရမယ်ဆိုတဲ့အနေထားကိုရောက်ရှိတာရောကဲအမတို့လက်အောဖြစ်သွားပြီနော်ဗျာမင်းစက်ပြေကောင်စားကြည့်ရမယ်ဗျာအဲ့လိုပါရနော်ဟုတ်တယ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 
တကယ်ကိုလက်အော့ဆိုတဲ့အမတ်တစ်ခုကိုရောက်ရှိသွားပြန်တော့ဂျူဆင်းပြီးတော့ကျွန်တော်ပေါ်နေနေလေးပါဗျာနော်။ဟောတော့ပြောနေတော့။ရေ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 ။ဘေဘေ။ဘေဘေကြီးကဘေဘေကြီးကဘေဘေ။ခွေးဘူးကခွေးဘူး။ရေရေလွတ်မယ်လွတ်မယ်။ခွေးဘူးကခွေးဘူး။ခွေးဘူး။ကျေကျေ။ခွေးဘူးကဘာကြီးလဲ။ဟောလာခိုးရမလားပေးနေတာပါနော်ဟဲ့ကိုကြီးကျေးဇူးအောင်ရှိပါလိမ့်မယ်နော်ဟုတ်တယ်ကိုတန်းတော်ကြီးရင်ပူစားတွေရင်ပူစားတွေကြည့်ရဖဲပါတဲ့ဘင်းတို့ကိုမရရမ်းညာနေပါလေလို့လေတောက်လေတောက်လေတောက်ပဲလေကိုကြီးတကယ်ကြီးရက်နေတာနော်ခဏရေခဏပြေးတာခဏခဏစားရည်ပြောက်တော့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 ဒီလိုနေတဲ့ကြီးဆုံးအေးတကယ်ကြီးပေါ့ကြရေးဒီမှာဒီလိုတဲ့ကြီးဆုံးရတော့ရသေးရပါဘာဖြစ်မှာလဲဟုတ်တယ်ဝေနော်အကြိုက်ဘီဂျီရတော့စက်ပြောင်ဒီလိုနဲ့ပေါ်လာမို့ပါဗျာ။ဘွဲတွေတော့ဆိုရင်ဒီကြောက်တော့ဒီကြောက်မခံဘူး။ဘွဲလို့။ဘွဲမလို့ဒီကြောက်မခံဘူး။ဆရာဟဲ့ဟဲ့ကြောက်ကြောက်ရ။ရလား။ရလားရ။ရလား။ရလား။ငါတို့ကဒီလိုနဲ့ပေးတယ်။အေးဖူးကြတကယ်ကြီးယူပေးတာမရဘူး။မရောက်ဖြစ်နေတယ်။မသိပါဘူးသာရသစ္စာရေး။တရားသွားပဲ။ဘွဲရ။ဘွဲပတ်တယ်။ကြည့်ပါဆက်တာသားပတ်တယ်နော်အေးဘိုးကြတဲ့ငယ်ရပြီနော်တသိန်းရပြီနော်လောပြန်ပြီမင်းတို့ကလောလောကအဲ့လိုလုပ်ရတယ်ဟောမဟုတ်ရတယ်အခုယူရမလားသားပေးရအောင်ဟုတ်ဟောတက်တယ်တိုင်းဖမ်းနေဆိုတာတိုင်းပေးအထွက်တာပါအေးဘိုးကြတဲ့ငယ်တသိန်းရပြီနော်တိုင်းနဲ့တိုင်းရဲ့ဈာတွေကလည်းကြော်လာလို့ပါလက်ဖြစ်သွားရနော်เออဘုရားကြာကြီးရဲ့တသိန်းရနော်တကယ်ကြီးเออဆောင်းလက်ပါဗျာတွေးလက်ပါလာပြီတော့ရောက်ခဲ့တယ်လေဟုတ်လားဖြစ်သွားတယ်ဗျာနော်ဖြစ်သွားကြနော်ဖြစ်ဦးစားပြရတော့တောက်လျှောက်ကိုပုတ်နေရဗျာဟုတ်လားဖြစ်သွားပြီလုံးလုံးပါပြီလို့ဟုတ်လားဖြစ်သွားပြီအားတဒာရောင်းသားပြီးရောင်းသားပြီးအဲရောင်းသားလို့ပြောရောင်းပြီးဟုတ်လားပါဟုတ်လားဖြစ်သွားပြီနော်ဖြစ်သွားပြီနော်ဒီမှာပြက်ကြီးရပြီးရောကလေးလေးခွင့်ဝင်ပြီးတော့ပြက်ကြီးရတယ်ဇက်ကြိုက်လိုက်တာဗျာ
没弄没弄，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 没弄